you gotta be there for me too. ကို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 ကြီးလို့ရတဲ့ဟာလေးကိုကြီးပို့ပါအဲ့လိုအောင်လည်းမဟုတ်ပါဘူးဒါဒီလိုပဲပေါ့နော်သူကလည်းသူကချိန်တယ်လို့ပေါ့နော်ဒါမခင်လေးလည်းချိန်တယ်မှာပေါ့သူ့ချိန်တယ်ပြေးမှာပေါ့ကြာပြီအရင်ကြာပြီစပြီးတော့မင်းသမီးစပြီးတော့နော်ဟိုတော်တော်ကြာပြီစဲစဲသူနဲ့တခုကြော်သွားပြီတဲ့နော်ဟုတ်အရင်တော့ကလေ VCD ไปมาแล้วตัวเปียแต่แม้กูแล้วไม่ย้ายผิดต่อราเนี่ยสอแต่ไม่ส่งผิดแต่มันตะคาตะเลอะเปียมาส่งเลยหอกอะแม่ตะอย่างบาไปไอ้ตรงอ่ะหัวเมลีเยป่าแล้วเออเปลยเยบ่มีสุเยเนาะมีสุเลยป่าแล้วหอดๆๆอ่ะเปียเปียกันจ้ะกูอ่ะเปียตะเปวยหอดๆๆกูอ่ะซาขึ้นตรงอ่ะจ้ะดิอะไรเหมือนเนาะไอ้ตรงอ่ะกูนี่ไงดิสอเลยไงดิอกลงเนี่ยอายนี่ตูเปี่ยวเด้อโหอะไรเหมือนย้ายจ๋าสอเลยเฉิงลงตุ่ยเลยดิลูกเนี่ยอ
တော့ဘာဖြစ်ဆိုသူအမြဲထိမ့်ဖို့ပြောတယ်ထိမ့်တော့လှလှလေးနေတော့ယောက်ျားယူပြီးလဲလှလှလေးယောက်ျားလေးယောက်ျားယူပြီးပို့ပြီးလာမှာအမြဲတမ်းပြောတယ်ဘာလို့လဲဆရာကြီးဘယ်လိုပြောတော့ပြောတာလဲလှလှလေးရှင်းမရှိဘူးချိန်တိုင်းတော့ဘာဖြစ်မှာလဲချာပေးလို့ပြောချာပေးစာနဲ့တူလားခေါ်တယ်ဟုတ်တယ်ကိုကတတိမရှိဘူးရောတကယ်ချင်းနေတော်တော်များအကုန်လုံးကအိမ်ထောင်ကြာနေပါတယ်မဲ့တချို့ကလည်းအော်မိသားစုဘဝဆိုတော့ပျော်ဖို့တော့ကောင်းပါတယ်။ဒါပေမဲ့ကိုကျော်ကလည်းအဲ့လိုတယောက်တည်းလွတ်လွတ်လပ်သွားလာနေရတော့ကြိုက်တယ်ကြိုက်တယ်။တော့မဖြစ်ဘူးဆိုတော့ဒီတိုင်းပဲပျော်လို့လာမသိဘူးဆိုတော့ကို့မှာအတူတူမှ၈00လောက်ရှိရဲ။လိုကွာလဲ။ဒီကိစ္စကိုတည်းကမပေါင်းဖြစ်မတွဲဖြစ်တော့လည်းမသိဘူး။အဲ့လိုလည်းပါမယ်။အဲ့လိုဖြစ်မယ်ချင်တယ်ဟုတ်ကိုရီလုံးကတော့အရင်ပျော်ကြတယ်အဲ့လိုပဲမိသားစုကြီးလိုပဲမောင်နှမကြီးလိုပဲဟာပျော်ကြစားကြတောက်ကြအဲ့လိုမျိုးရှူတင်ရိုက်နေရတယ်မတူအဲ့မသိမရှိဘူးဟဲ့တဲ့။ကိုစင်မပါလဲရှူချင်ပါနေစားကြတောက်ကြမတွေ့ရတော့ကြာပြီဟုတ်တယ်ဟုတ်ဆန်းနေရတော့အဘတ်တရားတွေအများကြီးပဲသူရှင်တရားတွေရှင်တားတယ်နော်တခါကျရင်ပို့ရချီမရှာနေရဲ့ဆုံးမယ်ကိုရသားနေတော့တပုံကြီးပဲအကုန်လုံးအကုန်လုံးအရင်ရဲ့ဖို့မစစ်စားတော့ပြောဆွဲရရနာဆွဲရတာတော့ဒီမှာဘယ်လက်ကားလဲဟုတ်တယ်ဟုတ်တယ်ဘလုံးနေသွားမယ်ဆိုတော့ဒီရှေ့လျှောက်တော့ဗောနော်ကိုရီလဲဟိုဟာဖြစ်နေသေးတယ်ဒါအနုပညာလုတ်တိဖြစ်စေမလုတ်တိဖြစ်စေဒါချိန်တော့ကကိုမောင်နှမကြီးလိုခင်ခဲ့မှုရဲ့လူဆိုတာဒါအများကြီးဒီလိုပဲသွားမှာပါအဲ့လိုပဲမှတ်ချက်မှာပါဟုတ်ဟုတ်တယ်ကိုရီတော့ကပေါင်းတဲ့တငယ်ချင်းတွေကလေအဒီအနုပညာလုတ်နေမှာမဟုတ်ဘူးလုတ်နေလဲပဲအပြစ်မှာတိဖြစ်ကြတယ်ပြီးလို့ရှိရင်တယောက်လိုအချက်တယောက်ပြောကြတယ်အဲ့လိုမျိုးပေါ့နော်နေကတော့ဗာလေးလိုအပ်နေရတယ်ပေါ့နော်နေကဗာလိုအဲ့လိုအဲ့လိုမျိုးပေါ့ကိုကျော်တော်သူများလေးဆရာလုပ်တာပေါ့နော်အဲဆော့ရတယ်မင်းကလေးဆိုတာတက်ချင်တာလို့ရှိရင်ရဟွားလွယ်တယ်ပြီးသားသမီးမွေးလို့ရှိရင်လည်းဝါလာအောင်ပါဆိုတော့အခါကျတော့အဲ society တော့ရှိရမယ်အစားအသောက်တွေတော့ထိန်းရမယ်ပေါ့အဲ့လိုမျိုးတော့ကိုကပြောဖြစ်တယ်ပြောဖြစ်တာပေါ့သတိပေးနေတာပေါ့ကလေးချင်းတွေကိုလိုက်ပြီးပိုင်ပဲပိုင်ပဲတော်လေဒါကိုလူတွေအကုန်လုံးကဟိုကိုယ့်ရဲ့အမတွေအကုန်လုံးကိုစိတ်ချမ်းချမ်းသာသာထားနိုင်မယ်လို့လူချင်းသားတွေဖြည့်ဆည်းပေးနိုင်မယ်လူကိုပဲရစေချင်တယ်အမြဲတမ်းတွေ့ရအကောင်းဆုံးပဲပေါ့နော်အကောင်းဆုံးပဲလူချင်းပါတယ်ကိုယ့်ရဲ့မောင်နှမတွေအကုန်လုံးဟုတ်အဲ့စိတ်ချမ်းသာချပါတယ်ဘာလို့လဲဆိုတော့ဟိုကိုယ်လည်းမြင်နေရတာပဲနော်မြင်နေရပဲအဲ့လိုအရင်စိတ်ဆင်းရဲတဲ့ဟာမျိုးဆိုကိုကတော့လေအားမနာတားတယ်ကဲပါကျေးဇူးတင်ပါတယ်လို့ဒါ snow rose ဆိုတာလည်းဒါရက်တီတာ15နှစ်လောက်ရှိပြီပေါ့เนาะဒါအနုပညာထဲမှာအဲ့တော့အဲ့လိုမျိုးအချိန်ထိကိုဒါအကုန်လုံးကိုချစ်ပြီးတော့အားပေးနေပြိတက်ကိုကျေးဇူးတင်ပါတယ်လို့ဆက်ပြီးအားပေးကြပါလို့လည်းပြောချင်ပါတယ်အများကြီးတင်ပါတယ်လို့ကျွန်တော်ကြည့်ဒီအနုပညာအလုပ်နားလိုက်တာကြာပြီဆိုပေမဲ့လည်း corporate တိုင်းနဲ့လည်းအဆက်အသွယ်တိတ်မပြတ်ဘူးပေါ့เนาะကိုအနုပညာအလုပ်မလုပ်မယ်ကိုလုပ်နေတဲ့စီးပွားရေးလေးတွေကိုတို့တွေဝင်ပြီးတော့မှအကြံဉာဏ်လေးတွေပေးကြတယ်အားပေးကြတယ်မမေ့တော့ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်